အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမယ့်အကြောင်းအရာကတော့ဒီလို AutoCAD ကိုစာဖုတ်ဖွင့်ခြင်းမှာပဲဖြစ်ဖြစ်ဒီလို new drawing စခေါ်တဲ့အချိန်မှာပဲဖြစ်ပေါ့နော်ဒီလိုမျိုး start up dialog box လေးကြာလာခြင်းနဲ့ပေါ့နော်အဲ့လိုလေးကြာလာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုလေးမစခင် channel လေးကို subscribe လုပ်ရသေးဆိုရင်လည်း subscribe လုပ်ပေးသွားပါဦးနောက်အသစ်တင်မဲ့ဗီဒီယိုဖိုင်လေးတွေကိုလည်းမလွတ်တမ်းကြည့်နိုင်အောင်လို့ notification လေးကိုနှိပ်သွားဖို့လည်းမမေ့ပါနဲ့အောင်နော် Okay အစိုးစလိုက်ကြရအောင်ဆိုရင်အရင်ဆုံးဒီ command bar မှာ start up ဆိုတဲ့ command လေးရလိုက်မှာပေါ့နော် start up start up enter ဆိုပြီးတော့မှဒီနောက်မှာသူ့ရဲ့ start up value က3ဖြစ်နေတာပေါ့နော်3ဖြစ်နေတာကဘယ်လိုမျိုးလဲဆိုတော့ဒီလို new drawing စခေါ်တဲ့အချိန်ကြလို့ရှိရင်သူကဒီလိုမျိုး select template ဆိုပြီးတော့မှပေါ်လာတာပေါ့နော်ဒီလိုမျိုးလေးဒီ start up dialog box လေးမပေါ်ဘဲနဲ့ပေါ့နော်ဒီလိုမျိုးလေးပေါ်လာတာပေါ့ template နဲ့စဖွင့်တဲ့ဟာပေါ့နော်ဒီ AutoCAD AutoCAD ဆိုလို့ရှိရင် imperial နဲ့စဖွင့်တာနဲ့တူတာပေါ့နော်ဒီအောက်က AutoCAD ISO ဆိုလို့ရှိရင်တော့ဒီ metric နဲ့စဖွင့်တာနဲ့တူပါပဲသူက3ဆိုလို့ရှိရင်တော့ဒီလိုမျိုးလေးစပေါ်တာပေါ့နော်ဒီအားက start up ပေါ်ချင်တာဆိုတော့သူရဲ့တန်ဖိုးလေးကိုပြောင်းပေးလိုက်မှာပေါ့နော်အဲတော့ start up ဆိုပြီးတော့မှအဲ့3ကို value က1လေးပြောင်းပေးလိုက်တယ် okay အဲ့ဆိုလို့ရှိရင်ဒီမှာ new drawing စခေါ်ကြည့်လိုက်မယ်အဲ့ဆိုရင်ဒီလိုမျိုးလေးပေါ့နော်ဒီ start up dialog box လေးပေါ်လာပြီပေါ့ဒီမှာဆိုဒီထိတ်ဆုံးဟာကတော့ဒီ recent file တွေပါပြန်ဖွင့်လို့ရှိရင်တော့တရားသုံးတာပေါ့နော်ဒီမှာဒီဟာလေးကဒုတိယဟာလေးကတော့အသစ်ဖွင့်မယ်ဆိုလို့ရှိရင်ဒီကနေဖွင့်ရအောင်ပေါ့နော်ဒီမှာ imperial နဲ့ဖွင့်မလား metric နဲ့စဖြစ်မလားပေါ့နော်ဒီကနေရွေးပြီးလို့ရတယ်ဒီတစ်ခုက template သုံးပြီးတော့ဖွင့်တဲ့ဟာပေါ့နော်ဒါစောစောတော့ဒီ value ကို3ထားတဲ့ဟာနဲ့တူတူပဲပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ AutoCAD ဆိုလို့ရှိရင် imperial နဲ့ဖွင့်လို့ဒီစောစောပြောလို့ပဲဒီနာကဒီ AutoCAD ISO ဆိုလို့ရှိရင်လည်းဒါ metric နဲ့ဖွင့်တာလည်းတူတူပဲပေါ့နော်ဒီနောက်ဆုံးကတစ်ခုကတော့ဒီ widget လေးပေါ့နော် advanced setup နဲ့စဖွင့်မလား quick setup နဲ့စဖွင့်မလားပေါ့နော်အဲ့လိုမျိုးလေးရွေးပြလို့ရပါပေါ့နော်ဒီက advanced နဲ့ဖွင့်ကြည့်ပါပေါ့နော်ဒီမှာတခါလေးသူက unit တွေရွေးခိုင်းတယ် unit မှာဆို decimal နဲ့ဖွင့်မလား archi လားဒီမှာ engineer လား archi နဲ့ဖွင့်မလားပေါ့နော်ဒီမှာဆို archi နဲ့ဖွင့်ကြည့်လိုက်မှာပေါ့ပြီးလို့ရှိရင် next ပေါ့ angle ကပြောင်းတော့ပေါ့နော်ဒီတိုင်းပဲဒီမှာဆိုတော့ east နဲ့ပဲဖွင့်မယ်ဒီဟာမပြောင်းတော့ next finish ပေါ့နော်အကုန်လုံးအဲဆိုလို့ရှိရင်ဒီမှာ setting ချိန်ပြီးသား new drawing လေးတစ်ခုရပါပြီပေါ့နော်အားလုံးပဲဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုစောင့်ကြည့်ကြည့်ပေးလို့ကျေးဇူးတင်ပါတယ် AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးရှိရဆိုရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ